မောပါပိပူတော့ပွဲတော့တိတကိုခလက်တဲ့တဲ့မောတိကပါမထဘောတကေမေတ္တဆေဘတ်နေလားတနေအီမဖဖာနီခိတုတစီခွေလာမတ်တစီရတော့အနေနဲ့လားတနေအီလိတတခုကဆလီမာတဲ့အစရရဲ့အစဘခိစီပဒလခိစီခွပစီဝဲတိတပါသားထော့တကေအိုဟူလို့ဖောလို့တော့တူတော့ပွဲနေတကေတော့ပွဲတိတကိုတေတေမေတူပလဲနေတတဲ့ပါမေတ္တမေတသားထော့လဲကပုစခနေကေပသူတောင်းမှုနေဟာလဲလီစမိုရှိအခေါတိတပိအပုစီဝဲပွဲလဲဆုကတအတာထော့ဒုဒုကလေတကနေမေဝဲစောကိုင်နေလောယူအာဟစ်ပလော့ကေစောကိုင်တော့စီဝဲဘမနူလဲနတာထော့ဝဲနေလဲနမမစ်တကေပါတော့တတဲ့ပါကိုလော်လဲတရခူလောဒေါ်အဝဲဒကတနေအတာလဲနာဒေါ်ကပူအော်လောတလဲတတဲ့ပါနေတမစ်လဲတဟက်ကဲထော့အတာကလော့ကလော့ပါအဆုကတဒုထော့ထော့ထော့ဒီတာကလီယတလဲတာတဖလလလာပုနေလောမစ်မစ်ပါလဲ you are w တဖို့ပုကိနပါနေတတဲ့ပါနေကတုထော့ထော့ထော့လဲအဒီတော်တော့နော်မီယိုဒေါ်လောကတိကတလဲပတောင်မှုပုနေလောလဲပွားကညာကရကရဝပုအစကကတဥထဝဲတော့တတ်မှုတခုအတတုဘလနေလောလဲပွားအငါရောတပမာတိပွားကတကိနေတလို့ပါလဲကပထော့တတုဘလပါလဲပွားတကကြီးတကကြီးအတုကိတလဲပုမေတာဥမတိပွားတကကနေတတုဘလဥထဝဲဒီလက်ဒီလက်ဒါလဲမိကြီးတိမတိကေတတနေလောမတတကမှာ trust who or တနေဝဲပါနေလောပွာလဲအတလူပေါ်မှာထွဲဝဲတတုဘလတိတပါတာလဲအတိပလီတတုလဝဲဒေါ်ဘာလဲတအုပ်ဖို့ကရပူအိုဝဲတော့တတုတတော်နေလဲအဝဲတိအော့နေလောဘာသာလီတတာခုကဆာတလူတို့ပွေတို့တိတပါပကွဲဖဲနူအော်လဲလီတတုဘလတတိနေဝဲပါတဲ့ဒါလေပပဖွနကပအုတ်ထဝဲလေပွားတကားကြီးတကားကြီးအတုကိတာလဲအပူညနဲ့လားမေတ္မိပါတော့အဲ့လိုကွိလို့သူသာသကောသကောတကီပလလာကွိလို့သူသာသကောသကောတကီအဲ့ကေဒူဒါတကီတတုတတော်တဲ့တပိုင်ကဲထော်ကူဝဲကလော့ကလော့တိဝဲနဲ့လားဘာသာတမတရတပတော့တတတော်တလိုဝဲတဲ့တပအာဒတာဥတုလို့တဲ့အတာလဲပဝဲပတုကိတာလဲပူရည်တဲလေးနဲ့လားပမေပလာလာနေကေပွာလေအမကမတေလီပဝဲတေတဖာတိုင်မေတက်ကလျရေလောဥတုလာတလေပကုညပူတေတဖာဖောထသထဝဲလင်းနေလောတပွဲတေတကောခလေတေသူတလေတပလာလာလောကွေတာတကောတကောတအိုဟူဖောလောတာနီအရေတဝဲစီအလဲနီဖဲတကလူတဆတ်ထတလမီဆာဆော့စခိအခာအစုကတေပပကွာတိစုကမောလကေပတာဒေါအိုဟူဖောလောကေပတာနေလောလာဂတမီနေပစီသေးလဲပမေသေးအဲ့နေကေပွာလဲပခိုးတဲ့တဖာနေမပသေးအဲ့ကေယွာကသေးဝဲနေတပအိုတော့တတုဒေတော့တာဒေတော့ not blood တကေနေလားတဘလူဒိုမာလား